မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ကျောင်းသုံးပစ္စည်းတွေနဲ့ဆိုင်တဲ့ English ဝါဟာရများအကြောင်း Part 1လေးပဲဖြစ်ပါတယ် Okay စလိုက်ရအောင်ပထမအဆုံးတစ်လုံးကတော့ကျောင်းတွေမှာဆရာဆရာမတွေအရှိကနေရေးပြပေးတဲ့စာတွေကိုရေးပြပေးတဲ့သင်ပုံးဆိုတာရှိတယ်အဲ့ဒီသင်ပုံးက2မျိုးရှိတယ်အနက်ရောင်ရှိတယ်အဖြူရောင်ရှိတယ်ပထမအဆုံးတစ်လုံးကတော့အနက်ရောင်သင်ပုံးပေါ့မြန်မာလိုတော့ကြောက်သင်ပုံးလို့ခေါ်ကြတယ် English လို့ကြည့်ရအောင် B L A C K B O A R D blackboard ကြောက်သင်ပုံးပေါ့နောက်တစ်ခါလောက်ထပ်ပေါင်းကြည့်ရအောင် B L A C K B O A R D blackboard ကြောက်သင်ပုံးမြေဖြူခဲနဲ့ရေးရတဲ့အနက်ရောင်ကြောက်သင်ပုံးကိုပြောတာကိုယ့်ဘာသဘောလေးတစ်ခေါက်လောက်ပေါင်းကြည့်ပါဦးနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့အဖြူရောင်ပေါ်မှာ soft pen လေးနဲ့ရေးကြတယ်เนาะဒီအဖြူရောင်သင်ပုံးကိုကြတော့ whiteboard လို့ခေါ်တယ်မြန်မာလိုလည်း whiteboard လို့ပဲခေါ်ကြတယ်အဖြူရောင်သင်ပုံးစလုံးပေါင်းလေးကြည့်ရအောင် W H I T E B O A R D whiteboard W H I T E B O A R D whiteboard မြန်မာလိုလဲ whiteboard ပြန်ပေါင်းကြည့်မယ် W H I T E B O A R D whiteboard မြန်မာလိုလဲ whiteboard ပေါင်းကြည့်ပါဦး Okay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့အနက်ရောင်သင်ပုံး blackboard ပေါ်မှာရေးတဲ့အခါသုံးတဲ့မြေဖြူဆိုတာရှိတယ်မြေဖြူကို English လို့ C H A L K chalk မြေဖြူ C H A L K chalk မြေဖြူဒီမှာသတိထားရမှာက L က silent letter ဖြစ်တယ်ဒါကြောင့်အတန်ထွက်တဲ့အခါ L ကိုထဲမဖတ်ရဘူးเนาะပြန်ပေါင်းကြည့်မယ် C H A L K chalk မြေဖြူပေါင်းကြည့်ပါဦးဟုတ်ပြီနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့အခုနအဖြူရောင် whiteboard ပေါ်မှာရေးတဲ့အခါသုံးတဲ့ soft pen marker ပေါ့ English လို့စာလုံးပေါင်းလေးကြည့်ရအောင် M A R K E R marker မြန်မာလိုလဲ marker လို့ပဲခေါ်ကြတယ် M A R K E R marker ပြန်ပေါင်းကြည့်မယ် M A R K E R marker မြန်မာလိုလဲ marker လို့ပဲခေါ်ကြတယ်เนาะ Okay ကိုယ့်ဘာသာကိုလေးတစ်ခေါက်လောက်ပေါင်းကြည့်ပါဦးဟုတ်ပြီနောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးကတော့မြေဖြူခဲနဲ့ရေးလိုက်တာပဲဖြစ်ဖြစ်အခုနမာကာနဲ့ရေးတာပဲဖြစ်ဖြစ်ပြန်ဖြတ်တဲ့အခါသုံးတဲ့သင်ပုံးဖြတ်ဒီသင်ပုံးဖြတ်ကို English လို့ D U S T E R duster သင်ပုံးဖြတ်ပေါင်းကြည့်မယ် D U S T E R duster သင်ပုံးဖြတ်အတူတူပေါင်းကြည့်ရအောင် D U S T E R duster သင်ပုံးဖြတ်ကိုယ့်ဘာသာကိုလေးတစ်ခေါက်ပေါင်းကြည့်ပါဦးOkay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့စာသင်ခန်းထဲမှာဆရာဆရာမထိုင်တဲ့နေရာမှာဇပွဲခုံဆိုတာရှိတယ်ပန်းဦးလေးပါလေးတင်ထားတာပေါ့ဒီဇပွဲခုံကို English လို့ T A B L E table ဇပွဲ T A B L E table ဇပွဲ T A B L E table ဇပွဲ Okay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ကျောင်းသူကျောင်းသားတွေစာရေးတဲ့အခါတင်ရေးရတဲ့စာအုပ်ကိုတင်ပြီးရေးတယ်စာရေးစပွဲဆိုတာရှိတယ်ခုံဆောင်လေးတွေပေါ့ဒီစာရေးစပွဲကို English လို့ D E S K desk စာရေးစပွဲ D E S K desk စာရေးစပွဲပေါင်းကြည့်ပါဦး D E S K desk စာရေးစပွဲအတန်ထွက်လေးတစ်ခေါက်နားထောင်ကြည့်နော် desk စာရေးစပွဲပေါင်းကြည့်ပါ Okay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ကလတ်ထိုင်ဆရာဆရာမထိုင်တဲ့ကလတ်ထိုင်ကျောင်းသူကျောင်းသားတွေထိုင်တဲ့ကလတ်ထိုင်ကို English လို့ C H A I R chair ကလတ်ထိုင်ပြန်ပေါင်းကြည့်မယ် C H A I R chair ကလတ်ထိုင်ပေါင်းကြည့်ပါဦး C H A I R chair ကလတ်ထိုင် Okay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ခုံတန်းရှည်ကို English လို့ B E N C H bench ခုံတန်းရှည် B E N C H bench
ခုံတန်းရှည်ပြန်ပေါင်းကြည့်မယ် bench bench ခုံတန်းရှည်ခုဘာသာကိုလေးတစ်ခါလောက်ပေါင်းကြည့်ပါဦး bench ခုံတန်းရှည် Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်အတူတူလေးလိုက်ပြောပေးနော်ပထမအဆုံးတစ်လုံးကတော့စာသင်တဲ့အခါသုံးတဲ့အနက်ရောင်သင်ပုံကြောက်သင်ပုံပေါ့ English လို့ blackboard ပြန်ပြောကြည့်မယ် blackboard ရမယ်နော်နောက်တစ်လုံးကတော့အဖြူရောင်သင်ပုံမြန်မာလို whiteboard လို့ခေါ်တယ် English လို့လည်း whiteboard ပြောကြည့်မယ် whiteboard ရမယ်နော်နောက်တစ်လုံးကတော့အနက်ရောင်သင်ပုံမှာရေးတဲ့အခါသုံးတဲ့မြေဖြူဆိုတာရှိတယ်မြေဖြူကို English လို့ chalk ပြောကြည့်မယ် chalk ရမလားနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့အဖြူရောင် whiteboard ပေါ်မှာရေးတဲ့အခါသုံးတဲ့ marker ဆိုတာရှိတယ် English လို့ကတော့ marker မြန်မာလိုလည်း marker လို့ခေါ်ကြတယ်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့မြေဖြူနဲ့ပဲရေးရေးမာကာနဲ့ပဲရေးရေးပြန်ဖြတ်တဲ့အခါသုံးတဲ့သင်ပုံးဖြတ်ဆိုတာရှိတယ်သင်ပုံးဖြတ်ကို English လို့ duster ပြန်ပြောကြည့်မယ် duster နောက်တစ်ခါလောက်ပြောကြည့်ပါဦး Okay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ဇပွဲကို English လို့ table ပြောကြည့်မယ် tableနောက်တစ်လုံးကြည့်ရအောင်နော်နောက်တစ်လုံးကတော့စာရေးတဲ့အခါစာအုပ်တွေကိုတင်ရေးတဲ့စာရေးစပွဲဆိုတာရှိတယ်ဒီစာရေးစပွဲကို English လို့ desk ပြောကြည့်မယ် desk ရမယ်နော် Okay နောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးကတော့ကလတ်ထိုင်ကို English လို့ chair ပြောကြည့်မယ် chair Okay နောက်ဆုံးတစ်လုံးကတော့ခုံတန်းရှည်ကိုတော့ bench ပြောကြည့်မယ် bench ရမယ်နော်ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးနော်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးနော်Okay K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube Channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်